မင်္ဂလာပါရှင်ရှမ်းပိနယ်တောင်ပိုင်းဖေခုံမြို့နယ်စောင်းဖွေးကျေးရွာကလူထုအခြေပြုကုထုကုထစေပေခန်းကိုစကောက်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်စကောက်စီတပ်ရဲ့မေစီထာစစ်စေးကိစ္စခန်းကို KNL ပူပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်တင်ပိုက်ခဲ့ပါတယ်ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွင်မှနနစ်တာကာလအတွင်းစစ်ပေးရှောင်ဦးရေ6တိန်ဝင်းကျက်အထိရှိလာနေတယ်လို့ကရင်လူခွင့်ရေးအဖွဲ့ KHRG ကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်စောင်းဖွေးကျေးရွာကလူထုအခြေပြုကုထုကုထစေပေခန်းကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။ဧပြီလ25ရက်နေ့မနက်တနားခန်းကတိုက်ပွဲဖြစ်ပွားမှုမရှိဘဲဘုံကျဲတိုက်ခိုက်ခံရတဲ့အတွက်ဒေသခံ3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်ကတော့အတက်အန္တရာယ်စိုးရင်ရတယ်လို့ဆိုပါတယ်။ဒါအပြင်စေပေခန်းအဆောင်အုံနှလုံးစေပေခန်းထဲမှာရှိတဲ့စေကူတရေးပစ္စည်းတွေဆိုင်ခဲနဲ့ကားတချို့ထိခိုက်ပျက်စီးခဲ့ပါတယ်။စကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့စောင်းဖွေးကျေးရွာကစေပေခန်းဟာစစ်ပေးရှောင်တွေနဲ့ဒေသခံတွေအတွက်ရည်ရွယ်ပြီးဖွင့်လှစ်ထားတဲ့စေပေခန်းဖြစ်တယ်လို့ KNDF ကပြောပါတယ်။ဒါအပြင်ဧပြီလ23ရက်နေ့ညပိုင်းကလည်းဘော်လခဲမြို့နယ်ဟော်ခမ်းကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစကောင်စီကလေရင်နဲ့ဘုံနှလုံးလိုက်ရောက်ကျဲချထွားတာကြောင့်နေအိမ်တစ်လုံးထိခိုက်ပျက်စီးခဲ့ပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တပ်မဟာ1နဲ့တပ်မဟာ5ချောင်းမှာရှိတဲ့စကောင်စီရဲ့မက်ဆီတာစစ်စေးရေးကိစ္စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။စကောက်စီတရဲ့မေစီထာစစ်စေးရေးကိစ္စခန်းကိုဧပြီလ24ရက်နေ့မနက်4နာရီမိနစ်30လောက်မှာဝင်ရောက်တိုက်ခတ်ခဲ့ပြီးမနက်5နာရီမှာတင်ယူနိုင်ခဲ့တယ်လို့ KNU ကဆိုပါတယ်။တိုက်ခိုက်မှုအတွင်းမှာစကောက်စီတပ်သား5ဦးတိဆုံပြီးလက်နက်ခဲယမ်းတွေကိုတင်ယူနိုင်ခဲ့တယ်လို့ KNU ကပြောပါတယ်။မေစီထာကိစ္စခန်းတိုင်းတိုက်ပွဲကို KNU တထုံခရိုင် KNL တပ်မတစ်ကယူဟာရုံထိုင်မှုဘူဂျီစောရံဘူနဲ့ဘူတော်ခရိုင် KNL တက်ရင်တရားနှစ်ကဒုတက်ရင်မှုဘူဂျီဘူတော်တို့ကဥဆောင်ပြီးအဲ့ဒီတိုက်ပွဲအတွင်း KNL ပူပေါင်းတပ်ဖွဲ့တွေဖက်ကထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။ KNU ကအခုတင်းယူလိုက်တဲ့မက်ဆီထာစခန်းဟာဆိုရင်တပ်မဟာ9နဲ့တပ်မဟာ1ကြားမှာတည်ဆောက်ထားပြီးအချက်ချာကြတဲ့ gate စခန်းဖြစ်ပါတယ်။အဲ့ဒီစခန်းမှာစကခါ၈လက်အောက်ခံခမရ၄ရက်တည်တည်လက်အောက်ခံတပ်ဖွဲ့ဝင်တွေတတ်ထိုင်ထားတာဖြစ်ပါတယ်။အဲ့ဒီစခန်းဟာပီတူရေကိုစစ်ဆေးတာမတရားဖမ်းဆီးနှိပ်စက်တာစခန်းထဲကိုခေါ်ပြီးလူသားတိုင်းကအဖြစ်ဖိလုကလူခွင့်ရေးတွေကိုကျူးလွန်နေတဲ့စခန်းဖြစ်တယ်လို့ KNU ကဆိုပါတယ်။မက်ဆီတာစခန်းမှာစစ်ကောင်စီတပ်သား15ယောက်ရှိပြီးတိုက်ခိုက်မှုအတွင်း9ယောက်သေဆုံးပြီး10ယောက်ကတော့စခန်းကိုဆုံးခွာပြီးထွက်ပြေးလွတ်မြောက်သွားတယ်လို့ KNU ကပြောပါတယ်။ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNR တွေကဝါကောင်းဆောင်ကြီးတွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုလေးနက်တီကြီးစွာခံယူပြီးတွေးချင်းညီအကိုလူမျိုးတွေအနေနဲ့အမြဲလက်တွဲပူးပေါင်းဆောင်ရွက်တွားမယ်လို့ပြောပါတယ်။မုန်ခမာအနွယ်ဝင်တအောင်းတို့ရဲ့ကိုယ်ပိုင်ပြတ်ရခွင့်ရရှိရေးနဲ့အမျိုးသားနိုင်ငံရေးဦးတည်ချက်ကိုရရှိအောင်မြင်စေဖို့အတွက် PSLF TNR တွေကဝါကောင်းဆောင်တွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုခံယူတွားမယ်လို့ဆိုပါတယ်။ဧပြီလ18ရက်နေ့ကကြာရောက်တဲ့ဝါပြည်နယ်ငြိမ်းချမ်းရေးတည်ဆောက်မှု34နှစ်ပြည့်နဲ့အထိမ်းအမှတ်ပွဲကိုပေးပို့တဲ့ဂွန်ပြူတဝက်လွာမှာ PSLF TNR ကပြောဆိုထားတာဖြစ်ပါတယ်။ဒါအပြင်ဝါပြည်နယ်အစိုးရက2022ခုနှစ်တုန်းကထုတ်ပြန်ခဲ့တဲ့မြန်မာပြည်တွင်းအခြေအနေပေါ်ဝါပြည်နယ်ရဲ့သဘောထားဖြစ်တဲ့ပြည်တွင်းပြည်ပခါတွေကိုအင်အားသုံးပြီးမဖြေရှင်းဖို့နိုင်ငံရေးနည်းလမ်းနဲ့အဖြေရှာဖို့ဆိုတဲ့တိုက်တွန်းချက်တွေဟာမြန်မာပြည်တွင်းစစ်ပြည်ပခါကိုကင်တွယ်ဖြေရှင်းရမှာကင်ဆွဲထားရမယ့်အခြေခံမူဝါဒဖြစ်တယ်လို့ PSLF TNR ကဆိုပါတယ်UWSP ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတဲ့ဝါပြည်နယ်အစိုးရရဲ့အစဉ်တစိုက်ဖြစ်တဲ့နိုင်ငံရေးငြိမ်းချမ်းရေးတည်ဆောက်ဖို့ယက်တီချက်မူဝါဒတွေဟာမှန်ကန်တက်မြတ်ပြီးဝါပြည်နယ်ရဲ့ပကတိတရားနဲ့ညီတဲ့ PSLF TNR ကလည်းလိုလားထောက်ခံတဲ့အခြေခံမူဝါဒတွေဖြစ်တယ်လို့ PSLF TNR ကပြောပါတယ်ဝါပြည်နယ်ထဲမှာရှိတဲ့တိုင်းရင်းသားလူမျိုးပေါင်းစုံကိုဥဆောင်ဥရွက်ပြုပြီးပြည်နယ်နဲ့လူမျိုးတွေရဲ့စစ်ရေးနိုင်ငံရေးစီးပွားရေးအဆရှိတဲ့ကဏ္ဍအတူတူကိုတိုးတက်မြင့်မားလာစေဖို့တိဆောက်အကောင့်တွေဖော်နိုင်ခဲ့တဲ့ UWSB UWSA ခေါင်းဆောင်တွေနဲ့ဝါပြည်နယ်အစိုးရကို
PSRF TNR ကအစဉ်အမြဲလေးစားဂုဏ်ယူပြီးဝါလူမျိုးနဲ့တကွဝါပြည်နယ်မှာရှိတဲ့ပြည်သူလူထုတွေရဲ့တွေးစည်းညွညွမှုကိုလည်းအလေးပြုတယ်လို့လည်းဆိုထားပါတယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းရှိစပေးရှောင်ကလေးငယ်တွေအရေးပြာယောဂဖြစ်ပွားနေကြတယ်လို့စစ်ဆောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းရှိကျေးရွာနေ10နှစ်အောက်ကလေးငယ်တွေအပါအဝင်စပေးရှောင်ကလေးငယ်တွေမှာအရေးပြာယောဂတွေဖြစ်ပွားနေတယ်လို့ကျန်းမာရေးစေတနာဝန်ထမ်းတွေကပြောပါတယ်။တန်ချစီမတောက်ရတဲ့အပြင်ကျန်းမာရေးဆောင်ရှားမှုကိုမရရှိတဲ့အတွက်ဖြစ်ပွားနေတာလို့စေတနာဝန်ထမ်းတွေကတုံ့တက်ပြောဆိုကြပါတယ်။ကလေးငယ်တွေမှာဖြစ်ပွားနေတဲ့အရေးပြာယောဂါဟာကိုယ်ခန္ဓာမှာအဖုငယ်တွေပေါက်ပြီးရတာလို့လဲဆိုပါတယ်။အရေးပြာယောဂါဖြစ်ပွားနေတာတပတ်ကျော်ပြီဖြစ်ပြီးအခုချိန်ထိမပြောက်ကင်းသေးဘူးလို့လဲပြောပါတယ်။ဒီသတင်းကိုကာနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။စကောက်စီတက်တဲ့ပူပေါင်းပြီးတွန်လန်ရေးအင်အားစုတွေကိုတိုက်ခိုက်နေတဲ့ဘဲအဖွဲ့စည်းကိုမဆိုတွန်လန်တိုက်ခိုက်တွမ်းမယ်လို့ပို့အိုတွန်လန်ရေးအင်အားစုတွေကပြောဆိုလိုက်ပါတယ်အဓိကကတော့ပို့အိုလက်နက်ကန်အဖွဲ့ဖြစ်တဲ့ပို့အိုအမျိုးသားအဖွဲ့ချုပ် PNO ကိုရည်ညွှန်းတာဖြစ်ပါတယ်ဒီအကြောင်းအပြည့်စုံကိုတော့အမီယာတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းမှာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးတော့တော်လန်ရင်အင်အားစုတွေကိုတိုက်ခိုက်နေတဲ့ပို့အမျိုးသားအဖွဲ့ချုပ် PNO အပါအဝင်အာနာရှင်နဲ့ပူးပေါင်းတဲ့ဘက်အဖွဲ့စည်းကိုမဆိုတွန်းလှန်တိုက်ခိုက်သွားမယ်လို့ပို့အမျိုးသားကာကွယ်ရေးတပ် PNDFKK ကပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်ကျွန်တော်ရှိရှိနဲ့ကျွန်တော်တို့ကတော့ကျွန်တော်တို့တောက်ဆရာရှိရလို့မယ်အဒီကတော့ကျွန်တော်တို့ကဟိုကျွန်တော်လုပ်နေတာကျွန်တော်ကဒီအာနာရှင်တိုက်ထုတ်တာပဲအဲ့တော့အာနာရှင်တိုက်ထုတ်ရတဲ့အာနာရှင်နဲ့ပါလာတဲ့ဟိုဘယ်သူကိုမဆိုအာနာရှင်နဲ့ပါလာရင်အာနာရှင်နဲ့လေဒါဟိုကျွန်တော်ကအာနာရှင်တိုက်တာပဲဘယ်သူကိုတိုက်နေတာမဟုတ်ကျွန်တော်တိုက်နေတာအာနာရှင်ပဲအဲ့ဒီလိုမျိုးတိုက်ခိုက်ရမှာပို့အိုလူမျိုးစုအချင်းချင်းကိုတိုက်ခိုက်တာမဟုတ်ပဲအာနာရှင်ကိုပဲဥတီပြီးတော့တိုက်ခိုက်တာဖြစ်တယ်လို့သူကဆက်ပြောပါတယ်ကျွန်တော်ဆက်ရှိရလို့ပါပဲကျွန်တော်တို့ကမှအရင်အာနာရှင်တိုက်နေကျွန်တော်တို့လိုချင်တဲ့ဖက်ထရီထောင်းတယ်ပါဘောနော်ဖက်ထရီမှာမဟုတ်ကျွန်တော်အာနာရှင်တိုက်နေဒါပေမဲ့အာနာရှင်ပြကြရေးကျွန်တော်ကအခုတိုက်နေတာဒီကျွန်တော်တို့အဲ့လိုချင်တဲ့ဖက်ထရီထောင်းဖြစ်စီကျွန်တော်တို့သွားမယ်ဒါပဲကျွန်တော်ဆက်လုပ်ရမှာအာနာရှင်ကျွန်တော်တိုက်ထုတ်ဖို့ပဲပို့အမျိုးသားကာကွယ်ရေးတပ် PNDF ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာခဲ့တဲ့ပို့လက်နက်ကိုင်အဖွဲ့စည်းဖြစ်ပါတယ်။တစ်ဖက်မှာလည်းလူထုထောက်ခံမှုရရှိနေတဲ့ပို့တော်လိုင်းရဲ့အဖွဲ့စည်းတွေကိုတံပြန်တဲ့အနေနဲ့ပို့အမျိုးသားအဖွဲ့ချုပ် PNO ကစစ်ကောင်စီကနေကျင်းပမဲ့ရွေးကောက်ပွဲရနေတဆင်လူထုထောက်ခံမှုပုံမှန်ရရှိအောင်လှုံ့ဆော်နေတယ်လို့ပြောဆိုမှုတွေရှိနေပါတယ်။ဒီနေ့လူထုရဲ့အခြေအနေကလူထုကသိတယ်။သူမဲပေးရမယ့်အချိန်မှာမဲပေးတယ်အသေးခံပြီးတိုက်ရမယ်ချင်မှာတိုက်ကြတယ်ဒီနေ့ဘဝတပြီလုံးပေါ့နော်လူတို့ကြည့်မယ်ဆိုလို့ရှိရင်လည်းဆိုတော့ကျွန်တော်တို့ကဒီကိစ္စရက်တည်းဟာမိမိတို့ရက်တည်တဲ့ပုံသဏ္ဍာန်တွေရဲ့ရက်တည်ချက်တွေအပေါ်မှာမူတည်ပြီးတော့စကားပြောကြရတာဖြစ်ပါတယ်အကြောင်းမလို့ကျွန်တော်တို့မှာတော့ဒီကိုဟိုဘသူကဘလို့တာသွားလိမ့်မယ်ဆိုတာမျိုးမဟုတ်ဘူးမိမိတို့ရဲ့အမျိုးသားရေးကိုလှုပ်ဖို့လိုတယ်ကျွန်တော်တို့ကတော့အမျိုးသားရေးလှုပ်ဝါရှင်ပြိုင်မှုကိုလက်ခံတယ်ဒီမိုကစီရေးလှုပ်ဝါရှင်ပြိုင်မှုကိုလက်ခံတယ်ခုနလိုသူ့ဘက်ကလူဘလောက်များသွားတယ်ကိုယ့်ဘက်ကလူကဘလောက်များလဲဆိုတော့အဲ့ဒီဈေးနိုင်ငံရေးဈေးအတွက်ကတော့ကျွန်တော်တို့မစင်စားအောင်ဆရာအရေးကြီးတာမိမိကြီးမန်းကြမိမိလုံနေဖို့လိုပါတယ်လူရူကသူ့အနေနဲ့သူဆုံးဖြတ်ပါလိမ့်မယ် PNFC အဖွဲ့ဟာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ဆက်အာဏာရှင်စနစ်အပြီးတိုင်ဖျက်သိမ်းဖို့အမျိုးသားလွတ်မြောက်ရေးတော်လှန်ရေးအတွက်အထောက်အကူဖြစ်စေဖို့စတဲ့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းထားပြီးပို့လူရူကြားမှာလည်းအတိုင်းအတာတစ်ခုထိထောက်ခံမှုတွေကိုရရှိထားတဲ့အဖွဲ့ဖြစ်ပါတယ် PNFC ကို2021ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာကျင်းပတဲ့ပို့အမျိုးသားဖက်ဒရယ်ညီလာခံအပြီးမှာအာဏာရှင်စနစ်အမျိုးမျိုးကိုတွန်းလှန်ဖို့ဖွဲ့စည်းခဲ့ပြီးလက်ရှိအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC ထဲမှာပါဝင်နေတာဖြစ်ပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ဖြစ်ပွားလာတဲ့စစ်ရေးပြည်ပခါတွေကြောင့်ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွေမှာနနစ်တာကာလအတွင်းစစ်ပေးရှောင်ဦးရေ6သိန်းဝန်းကျင်အထိရှိလာနေတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ကပြောပါရယ်ဒီအကြောင်းအသေးစိတ်ကိုတော့ကုစိုးပွေးကတင်ဆက်ပေးထားပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက်နနစ်တာကာလအတွင်းမှာ KNU တက်မာတိုင်းလူလူမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်အခုလိုစစ်ဘေးရှောင်ဥယျာဉ်များလာတာဖြစ်တယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒာစုကပြောပါတယ်စစ်ဘေးရှောင်ဥယျာဉ်ဒီတော့ကြာတော့ဒါခမရှေအကြီးကတော့6သိန်း
มุจิลาเราจะรู้แค่มันยาระบอลีเป็นยาเป็นยาหน้าเนี่ยเราชี้เลยสุดาเลยได้เลยจนเราเลือดชิมอ่ะบ่เนาะจิตอาเจ้าที่ที่ว่าเปลี่ยวมียาบ่เนาะแต่เราเลือดสูงสีแต่มาได้รู้มาด้วยว่าสิบเช้าหรือสิบเช้าเลยถูกเปลี่ยนยาหน้าจ้าเราดีแต่มางาแต่มาเช้าแต่มาเฝ้าเนี่ยว่าวันนั้นดีแต่มาตีดีก็จ้าเราว่าเนี่ยเปลี่ยวเราชี้จ้าระบอลีคุณอาคุณได้แต่มาดีก็จ้าเราได้ ชาติมาดีจะปลุกเรามาปลุกมาละว่าสิบสี่เดือนนี้ที่นี่จ้าละพ่อเนาะแล้วชีเสียชีนี่เรื่องเสียเป็นข่าวหรือพิพานี่เลยแค่นิวจะมาคุยจริงสิไล่มาชีเดเสียเบี้ยช่างอุยกุรอที่ที่จะเจ้าเกาหลีไหนนำชีเดบุลูสอนนันสุกับเยาวาเร่เช่นชาลาบีลู่เอกาเล่ตัวมีอะไรด้วยทบีเดินช่างนี่อะไรเสียเบี้ยช่างนี่ด้วยเพื่อไปกับคุณนี่เรื่องอันนี้จะพิบีลู่เชนุยนี่เนี่ยเสียเบี้ยช่างนี่สาดเอาหนี้ทั้งยี่ด้วย เสร็จแล้วพี่คุณยิ่งทำเป็นไปบ่แค่อาจจะต้องสูบอะไรทุกปีเดี๋ยวเช้าเนี่ยเด็กปีดูทุเรียดีปีเดียวจะรอลูกาชินสานาเท่าตามมือเลยเสร็จแล้วพี่ต้องมาดูอะไรชินี่เด้นะว่าดีทุกปีดีสานาใหญ่ขาบ่เลยอาจจะก็สานาเท่าเดี๋ยวลูกอัดเด้ซีวาเดี๋ยวลูกอัดเด้ทุกปีนี้คลิปต่างๆเด็กด้วยมีคนเด็กด้วย นาวดีแต่ชีวิตอุดีด้วยสิว่าสิว่าดูนาวดีหากันได้ชีวิตสั้นๆได้ก็รอดีก็ว่าปนเนาะลูกอัดเจ็บปนเนาะในงานก็ไต้หวันนี่นี่ได้เลยเว้ยที่ลูกชายชินสานาเท่าตามมือกูยินกูเสร็จแล้วพี่ลูกมาเป็นกูยินปีบุตรได้ดีก็ว่าปนเนาะลูกอัดเลี้ยชินเนี่ยได้ปะ สานายกาเสวาลูเอ็มูเรชินีเรียบีเนียทันเคนเนอโมกาเรียจวัลเลยลูเอ็มูเรชินีเรียลูกเปียวบาร์เลยเสียนาเดมีนาวเนนเนจากาลาจวนใจเปรย์เรียจาวเดต้าแคมปีดูเรียฮะเสเบลูยากุทรับีเตียงเนจายาบีเนียทันซาดาวีจวัลเพเพกาคุนีเรลูเอ็นีบาร์เลยลูเอ็นีเรคุนีเรโกปีดูเอ็มบีบาดูเชนีเนเนงเงนกากาคุนีเรเปโบเสเบชังยีลูซังดูเรเนลูคุยลูชาดูเรกาตั้งสุดท้าจาบาร์เลย อาศัยสิ่งของจิ๋วอาเป็นเรื่องมีบ้าปิดอุปกรณ์ส่วนหลังชั้นยี่จับภาษาเช่นนอตบัดดิโลเชมาสมยศจิ๋วจับผู้ใดดวงยี่ที่อาเป็นสิ่งของยันน่าควรพิบัติเช่น